Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကနေကြိုဆိုလိုက်ပါတယ်ဒီနေ့28ရက်9လ2024နေ့လယ်ပိုင်းသတင်းတွေကိုကျွန်တော်တင်ပြပေးခြင်းပါတယ်เนาะနောက်ဆုံးမှာတော့ကျွန်တော်ရဲဘော်ရှန်လီပြောထားတဲ့ရုပ်သံဖိုင်ကိုကြည့်ရမှာဖြစ်ပြီးတော့ဗောနော်တခြားပြည်တွင်းသတင်းတွေလည်းကျွန်တော်ကြည့်ရမှာဖြစ်ပါတယ်เนาะ Okay ပထမဆုံးသတင်းတပုတ်တွေနေဗောနော်ရမခန့်ရဲ့ Last Show မြို့ MNDAA လက်ထဲကိုကြောက်ရွံ့ခြင်းမရှိသေးဟုအစီရင်ခံစာတက်နေပြီးတော့ဗောနော် Main Online ကလည်းအဲ့ဒါကိုယုံကြည်ထားတယ်ဗောနော်အဲ့တော့ပြောရရင်အောက်ကဘောမာတွေကလည်းဗောနော်လိန်ညာထားလဲဆိုတော့တွေ့ရတယ်ဗောနော်အဲ့တော့သူတို့ရဲ့ဘောမာတွေ Telegram Channel မှာသွားကြည့်စေဆိုရင်ဒီရမခန့်ရဲ့ Last Show မကြသေးဘူးဆိုတာပဲသူတို့ရေးနေကြဗောနော်အဲ့တော့လိန်နေအပေါ်ကမင်းရလာလေယုံနေဆိုတဲ့အနေထားလေးပေါ့နော်အဲ့ဒါကိုပြောထားတဲ့ဒီဗီဒီယိုဖိုင်တိုးလေးကိုတစ်ချက်လောက်ကြည့်လာနော်အရှင်မြောက်တိုင်းစစ်ဌာနချုပ်ကြီးက MNDAA လက်ထက်ကိုမကြသေးဘူးဆိုပြီးအကြံဖတ်စစ်ကောင်းဆောင်မင်းအွန်လိုင်းစီကိုအစီရင်ခံစာတက်နေပြီမင်းအွန်လိုင်းကလည်းရမခနဲ့လာရှုံမျိုးကိုစစ်တပ်ကထိန်းထားနိုင်တုံးပဲလို့သာယုံကြည်နေတယ်လို့နေပြီးတော့စစ်ဘက်သတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောပါတယ်လက်ရှိလာရှုံမျိုးကအရှင်မြောက်တိုင်းစစ်ဌာနချုပ်နဲ့လာရှုံမျိုးနဲ့တခုလုံးမကြသေးဘူးဆိုတဲ့စစ်ဘက်ဆိုင်ရာအစီရင်ခံစာသားစစ်ကောင်းဆောင်မင်းအောင်လိုင်းစီကိုတင်ပြထားကြပြီမင်းအောင်လိုင်းကလည်းအဲ့ဒီလိုသားယုံကြည်နေတယ်လို့ရမခနဲ့လာရှုံမကြရင်အတွက်ဒုတက်ချုပ်စိုးဝင်းကိုအနီးကပ်ကြီးကြပ်ဖို့တောင်ညွှန်ကြားထားသေးတယ်လို့နေပြီးတော့စစ်ဘက်သတင်းရင်းမြစ်ကပြောထားပါတယ်လက်တွေ့မှာတော့လာရှုံမျိုးကစစ်ကောင်းစီရဲ့အကြီးဆုံးအရှိမြောက်တိုင်းစစ်ဌာနချုပ်ကြီးကို MDA ဦးဆောင်တဲ့မဟာမိတ်ပူးပေါင်းတပ်တွေကသိမ်းပိုက်လိုက်ပြီးဆိုတဲ့အကြောင်းဇူလိုင်လ25ရက်နေ့ကတည်းက MDA ကနေတရားဝင်ကြေညာထားပြီးသားဟုတ်တယ်ဇူလိုင်လ26ရက်နေ့ဖြစ်တဲ့မနေ့ကပဲလာရှုံမျိုးကခလာရ41ခမရ900ခွန်တရင်တွေအပါဝင်လာရှုံမျိုးလေကောင်နဲ့မြို့တော်ခမ်းမရဲစခန်းမိသက်ဌာနစေယုံစတဲ့စစ်တပ်နဲ့သက်ဆိုင်ရာနေရာတွေမှာ MNDA တပ်တွေသိမ်းပိုက်ထားတဲ့အကြောင်းကိုတပ်ပုံတွေနဲ့တကွ MNDA ကနေတရားဝင်ထုတ်ပြလိုက်ပါတယ်အဲ့ဒီလို MNDA ကလာရှုံမျိုးသိမ်းတပ်ပုံတွေကိုမထုတ်ပြခင်ကတော့အကြံဖတ်ဇော်မင်းထွန်းကမြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေဟာသတင်းမှားတွေဖြန့်နေတဲ့ဆိုပြီးတော့ဒါလိန်လေပြောဆိုနေရပေမဲ့လက်ရှိအချိန်မှာတော့စစ်ကောင်စီကဘလို့ပဲညင်းနေနေလာရှုံမြို့နယ်တခုလုံးကိုတော့ MNDAA ကဖွဲ့စည်းထားတဲ့အုပ်ချုပ်ရေးကော်မတီကနေစတင်အုပ်ချုပ်မှာဖြစ်တဲ့အကြောင်းနဲ့ပျက်စီးသွားတဲ့ပြည်သူတွေရဲ့နေအိမ်တွေကိုလည်းအခြေအနေပေါ်မူတည်ပြီးပြန်လည်ဆောက်လုပ်ပေးမယ်ဆိုတဲ့အကြောင်းတွေအပြင်ပြန်လည်ထူထောင်ရေးတွေအုပ်ချုပ်ရေးတွေစတင်ဆောင်ရွက်တော့မှာဖြစ်တယ်လို့ဇူလိုင်လ26ရက်နေ့ဖြစ်တဲ့မနေ့ကပဲ MNDAA ကနေတရားဝင်ထုတ်ပြန်ကြေညာခဲ့ပြီးဖြစ်ပါတယ်ခင်ဗျကဲနော်အောက်ကဘောမလည်းလှော်တယ်ပေါ့နော်အပေါ်ကဘဘကြီးကလည်းယုံနေပေါ့နော်သမရယူကြီးကလည်းဟုတ်ပြီကျွန်တော်နောက်ထပ်ပါတော့ကိုရှယ်လေးပြောထားတဲ့သတင်းလေးတစ်ချက်တော့ကြည့်လာအောင်နော်သတင်းတားရီတိုင်းသတင်းလေးပေါ့တဖက်မြန်မာနိုင်ငံရဲ့အောက်ပိုင်းဒေသဖြစ်တဲ့တနင်္သာရီဒေသကျွန်းစုမြို့နယ်မှာဖြစ်ပွားနေတဲ့တိုက်ပွဲဒီမှာလဲစကစဘက်ကအကြဆုံးများပြီးရခုတို့ဒရုန်းတွေတန်းနေတာကိုတွေ့ရတဲ့အခြေအနေတွေကိုဖော်ပြပေးမှဖြစ်ပါတယ်တနင်္သာရီတိုင်းကျွန်းစုမြို့နယ်အတွင်းမှာရှိနေတဲ့ကျွန်းစုမြို့နယ်ရဲ့တိုက်ပွဲမှာတော့စကစ40ထက်မနည်းကြဆုံးခဲ့တယ်ဆိုတဲ့အကြောင်းမြစ်ခရိုင်ပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောင်းနှစ်ထံကသိရပြီး၎င်းတို့ကြေညာချက်ကိုလည်းအခုလိုတွေ့ရပါတယ်မြန်မာစကစရဲ့ပြောရေးဆိုခွင့်ရှိသူဘိုးကျုပ်ဇော်မင်းထွန်းကတော့တိုင်းရင်းသားအကြမ်းဖက်လက်နက်ကင်အဖွဲ့တွေဟာပြည်သူလူထုရဲ့အသက်အိုးအိမ်စည်းစိမ်တွေကိုမိတို့ဖျက်ဆီးပြီးရွှတ်တိုက်ဒုံးနေနဲ့ပြစ်ခတ်ခဲ့တယ်ဆိုသောညာလည်းပဲယခုစကစမှာပေါင်900ဘုံတွေဖြစ်ကျဲထားပြီးလူနေရက်ွက်แท้မှာလူတွေသေတိုက်တွေပြုံနေတဲ့အခြေအနေဒီကိုတော့၎င်းအနေနဲ့သတင်းစာရှင်းလင်းပွဲသတင်းထုတ်ပြန်ရေးအနေဖြင့်ပြောဆိုထားတာမရှိပဲတစ်ဖက်ကိုနေမင်းကစလက်ညှိုးထိုးပြောဆိုနေတာကိုတော့တွေ့ရပါတယ်ကဲမရှိအောင်တော့မှာပေါင်900ဘုံတွေကျဲထားရတယ်မှာဖြစ်သွားတဲ့ကျင်းကြီးကိုလည်းကြည့်ပါဦးနေတော့မဟုတ်နောက်ထပ်သတင်းတစ်ပုဒ်ထပ်ကြည့်လာအောင်နော်။ကျန်ခရိုင်ငန်းစုံမြို့နယ်မှာဖြစ်ပွားခဲ့တဲ့အခြေအနေတွေကိုလည်းတင်ပြသွားပေးဖို့ရှိပါတယ်။မန္တလေးတိုင်းမြင်းကျန်ခရိုင်ငန်းစုံမြို့နယ်မှာရဲနဲ့စစ်သားတွေစွန့်ခွာထွက်ပြေးသွားပြီးမင်းနေကုန်းနယ်မြေရဲစခန်းကိုနယ်မြေရှင်းလင်းရေးလုပ်ရင်းစိုက်ကယ်တစီတိမ့်စီရရှိကရဲစခန်းကိုမီးရှို့ဖျက်ဆီးခဲ့တဲ့နဂနီပြောက်ကြားတပ်ဖွဲ့မြင်းကျန်မှပေါ်ပြထားပြီးအဆိုပါရဲစခန်းတွင်ရှိနေတဲ့အား60ကျော်ဟာယနေ့ထွက်ပြေးသွားပြီး၎င်းတို့လက်လွတ်ခဲ့တဲ့ရဲစခန်း၎င်းတို့ရဲ့ကင်းစခန်းတွေကိုပျော်လန့်ရင်တပ်ဖွဲ့တွေကမီးရှို့ဖျက်ဆီးလိုက်ကြောင်းမြင်းကြံခရိုင်ပျောက်ကြားတပ်ဖွဲ့မှထုတ်ဖော်ကြေညာချက်နဲ့ယခုလိုရုတ်တံဖိုင်အတိအကျကိုတွေ့ရပါတယ်နောက်တစ်ဖက်မကွေးတိုင်းကိစ္စပါမကွေးတိုင်းပခုတ်ကူမြို့နယ်မှာ KTV ကပြန်လာတဲ့သုံးပွင့်နဲ့အကြမ်းဖက်စစ်တပ်ဗိုလ်ကြီးတယောက်ကိုတည်တင်းရလက်ရဖမ်းဆီးနိုင်ခဲ့တယ်လို့Southern YSO PDF တာဝန်ခံကိုအောင်မောင်းကပြောပါတယ်ဇူလိုင်လ24ရက်
ညနေမှာ KTB ကပြန်လာတဲ့ ကိုပိုင်အမှတ် G ဘက 54523ဘိုးကြီးဝင်းစော်ကိုပခုတ်ကူဆက်မှုစုံမှာရှိနေတဲ့ KTB မှာသွားရောက်ပြီးကျေစင်တို့လာမင်းတို့နဲ့ပျော်ပါးတာကိုသတင်းရပြီး ဝင်ရောက်နဗန်းလုံးဖမ်းဆီးခဲ့ပြီးအဆိုပါဗိုလ်ကြီးကိုလကောက်လို့စစ်တုပ်ပန်းဥပဒေအရဆောင်ရွက်မယ်လို့ဆိုပါတယ်နောက်ဆုံးသတင်းမှာတော့တရုတ်နိုင်ငံရဲ့အခြေအနေပါတရုတ်နိုင်ငံသတင်းထဲမှာတော့တရုတ်နိုင်ငံအစိုးရရဲ့ပြောရေးဆိုခွင့်ရှိသူမိုးနင်းကတော့တရုတ်စီမံကိန်းတွေကိုမထိခိုက်ပဲဆောင်ရွက်ကြဖို့ပြောဆိုထားတာကိုတော့တွေ့ရပြီးမြန်မာပြည်သူပြည်သားအပေါ်ကိုတော့စိုးရိမ်ကြောင်းတစ
တရားကြဖို့ကောင်းပါเนาะဟုတ်ပြီကျွန်တော်နောက်ဆုံးမှာတော့ဟုတ်ကဲ့ကျွန်တော်နောက်ဆုံးမှာတော့ရဲဘော်ရှန်လေးတင်ဆက်ထားတယ်ကျွန်တော်တို့သတင်းလေးတစ်ချက်တော့ကြည်လာเนาะဟုတ်ပြီဒီတော်လန်ရင်းမှာမပါဝင်နေတဲ့ရုပ်မှာတော့အကြောင်းကျွန်တော်ဆက်ပြီးတော့ပြောမှာကျွန်တော်အဲ့ဒါကလာရှုံးမှာရှိတယ်နန်းစီရကျွန်တော်သတိပေးတယ်ဒီလာရှုံးမတိုက်ခင်ပြီးခဲ့တဲ့တစ်ပတ်လောက်တည်းကကျွန်တော်ပြောပေးသားဝန်တန်းတွေအကုန်လုံးဒီလိုနဲ့ကူပေါင်းလို့လက်ရှိတည်းမှာမြန်မာနိုင်ငံတနိုင်ငံလုံးမှာရှိတဲ့ကျွန်တော်တို့ဝန်တန်းတွေအကုန်လုံးကျွန်တော်တို့ပြည်သူတွေနဲ့ပူးပေါင်းလိုက်မယ်ဆိုရင်တို့ရဲ့ရန်ရာပြတ်သွားတယ်သူတို့ဟာရိုင်းနဲ့နဲ့ပဲရှိတော့တယ်ဆိုတာကိုကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတဲ့ကျွန်တော်ရဲ့မိဘတွေအကုန်လုံးသိတယ်ဖိဖိတ်ညင်းတာကလွဲလို့သူကျန်တာဘာမှမတတ်ဘူးဟုတ်တယ်နော်ကျွန်တော်ရဲ့မိဘတွေဇော်မဲလေးညင်းနေလို့ဒါရှက်ကြောလဲပြတ်သွားတာလားပေါ့နောက်တစ်တယောက်ကပါထပ်ပြီးတော့ဝင်ညင်းသေးတယ်ကျွန်တော်တို့ကရုပ်တံနဲ့ပဲတတ်တည်ပြဟုတ်တယ်နော်ကျွန်တော်ရဲ့မိဘတွေညင်းလေလာရှုံမျိုးအုတ်ချုပ်ရေးရန်ညားကိုအကောင့်ထဲပေါ်လိုက်ပြီ။လာရှုံမျိုးအတွင်းကိုကိုကန့်တပ်ဖွဲ့ဝင်နေတဲ့ MNTU တပ်ဖွဲ့ဝင်တွေကျွန်တော်တို့ရဲ့တော်လန်ရေးတက်ကြီးအလုံးစုံတိုက်ခိုက်သိမ့်ပိုက်ပြီးတော့အုတ်ချုပ်ရေးကျညာလိုက်ပြီ။ဒါတောင်မှတနေကုန်ညင်းနေလို့ဒါပေမဲ့အချို့သောစစ်ဘောမှ channel တွေကတော့လာရှုံအကြောင်းမပြောရဲတော့သူတို့ရဲ့ဘက်ဘက်ကြီးအကြောင်းသူတို့သိသွားပြီ။အဲ့တော့ကိုလူကိုပြန်ကြည့်လူကြီးမျိုးတော့မိသားစုတွေရှိတယ်။ကိုမိသားစုတွေကိုသားသမီးတွေမျက်နှာကိုကြည့်ကျွန်တော်တို့ဟာမုန်းလို့မဟုတ်ဘူးဗျ။ကျွန်တော်တို့အရန်ကိုချစ်လုံးလုံးဒီစစ်ကိုတိုက်နေတယ်။မုန်းလို့တိုက်နေတယ်တိုက်ပွဲတပွဲမှမရှိဘူးကျွန်တော်တို့လူငယ်တွေကဒါကျွန်တော်အမှန်တရားကိုပြောနေတာကျွန်တော်ရဲ့မိပါတယ်။လူကြီးမျိုးတော့မိသားစုအားလုံးကလည်းကျွန်တော်တို့ရဲ့မိသားစုနောက်လာမယ့်မျိုးဆက်တွေကိုကျွန်တော်တို့ဒန်းတူအခွင့်ရေးပေးချင်တာကျွန်တော်တို့အားလုံးရဲ့ဆန္ဒဒီဆန္ဒမှာကျွန်တော်ရဲ့လူငယ်တွေအခုချိန်ထိနေပါညာမှာလုံးလုံးနေတိုင်းဆိုတာကျွန်တော်ရဲ့ဗီဒီယိုကြည့်နေတယ်ကျွန်တော်ရဲ့ညီကိုတွေအားလုံးသိတယ်ဆိုတော့ဒီလိုသိလို့ပဲခုလိုမျိုးဝင်းရံကူညီမှုအများကြီးကိုကျွန်တော်တို့ရရှိနေတာဟုတ်ပြီလာရှုံမျိုးတွင်းကနမ်စီရီယန်နေအခုချိန်ကြမှာကတောင်းကတင်းတော့ပြီးတဲ့သူကထပြေးအခုချိန်ကြမှာကူရမယ်အာဘဘကြီးလာပါအောင်ဟိုလူလာပါအောင်သူတို့ရဲ့ဦးစီးမှုလာပါအောင်သူတို့ရဲ့ဘသူလာပါအောင်ဆိုတော့တာဝန်ယူမှုတာဝန်ခံမှုမရှိဘူးဆိုတာကိုခမားတို့ကောင်းကောင်းသိနေရှက်နေခမားတို့ကခမားတို့ရဲ့မိုက်တွင်းကိုခမားတို့ယနေ့ချိန်ထိဆက်တူးနေစေဘယ်သူမှလာခေါ်တာမဟုတ်ဘူးဘယ်သူမှလာခေါ်တာမဟုတ်ဘူးဘယ်သူမှလာမခေါ်ဘူးဒီကနေ့မနက်အစောပိုင်း9နာရီမှာ MMDAA ကရာဇံပေးပြီးတော့စနပင်းကာ3စီးနဲ့အကုန်တိုက်ထုတ်ရှင်းနေရှင်းနေစခွင်းနဲ့ပတ်သက်တဲ့သူမှန်မြသူတို့မမြင်ချင်တော့မကြားချင်တော့ဘူးဒါတော်မှပေကပ်ပြီးတော့ကြံခဲ့တဲ့သူတွေရှိနေသေးတယ်ဒါတော်မှအယောင်ဆောင်ကြီးအောင်ဆောင်တော့တောင်းနေရှိနေတယ်ကျွန်တော်ဟိုလိုလိုဒီလိုလိုဟိုဘက်ပေါင်ကိုပြစ်ကတ်လိုက်ဒီဘက်ပေါင်ကိုပြစ်ကတ်လိုက်ဆိုတဲ့ကောင်တွေလည်းရှိနေသေးတယ်အဲ့ဒီကောင်တွေကဒီကနေ့နေကင်းပိုင်းမှာတော့ဘာအတန်ထွက်လာလဲဆိုတော့ကဲကြပါအောင်ကူကြပါအုံးနေလက်ရှိသူတို့စပေးရှောင်းနဲ့အပြန်လန်းခုလုံးမှာလည်းပဲ MNTA တပ်ဖွဲ့ဝင်တွေအများအပြားဆိုတော့ MNTA တပ်ဖွဲ့ဝင်တွေကလည်းပဲဒါလုံးုံကြီးအရာတွေဗျစစ်ဆေးတာတော့ရှိတာပေါ့ဗျအဲ့တော့စစ်ဆေးတော့သူရဲ့ဖုန်းတွေမှာစစ်ဘောကိုရပ်ထားတဲ့ပုံကြိတ်တွေစစ်ဘောကိုရပ်ထားအတွက်ထောက်ခံတဲ့ဗီဒီယိုတွေကိုတွေ့တော့ MNTA ကိုကန့်ဖွဲ့ကဖမ်းတာပေါ့ဖမ်းတာပေါ့ดูถอดပြီးတော့အဲ့ဒီအချိန်ကြာမှကျွန်တော်တို့တော်လန်ရေးတက်ဖွဲ့ဝင်တွေကိုတောင်းမှန်နဲ့သူကတောင်းမှန်အချုပ်မိသားစုတွေပါတော့ကျွန်တ
cenderut dalam ini terpoi ini ka, ke lupiang lepian, nale de kujin sade, cumi tazu ini ku, dah fong ni mah si ni ya titi jinis lupi ke hari le si de cenderut mibar, taka cenderut apa ini pula, apa ini pula, cenderut mungkin ane tuan ni de sepoi mau, cincin miasuan ne cenderut tay ni de tay poi sura ku cenderut tenda mina si yang cenderut pion ni de, cengah. Cenderut senap jaga di mana jenis cinti cenderut lumer tu ni musang ni ini dia cemah lembu ama phone lego Facebook mah like ni cepat ni nama cenderut dua puluh pensi gele, hotel no media ku sosial ku dalam Asia wang apa tetek jalan ku gu, pemain ni wujud pelai si nama si pemain ni tuh pangkai ni piye new, tapi macam cenderut dalam ini terpoi pun ni gak dilu cini new tiba lagi. Elam, ye jiwa mah dua tahun video tahun mana ni dah tuwe, acho aku mida suri kelingan na, tuwe ni cina rupanya lo like dah, sih deh. Di kaya rau pia, cina rup tahun dah nemi mah, cina rup tak kaya tempai video nemi mah, sekuen yang patah te, rute show mah, mien cemu, video, kuen ni pia, ni ni tersetong mah show cemu, sore tahun ini cepoi wenje, kain mata, song piace, di song piace ama, kolong. Lesi lajau masih dia sili yang cawang ceno pion ni lah ceno mi baru okay lajau mew kita ini perlu melayat ibu lajau mew tolong ini terpoi bukan lajau mew ya tamanya aku amat sih ni badhiri sore lain ni dek turiku ceno pion me niaru apa cima lain ni sih dia lajau lezatku lain zila senkain lagi balu ceno aje ampiu biasa ceno ye Sora, cenderut apuli mampiau, cenderut muda matong. Kau lasu lezat ni pemain cemasi le, cenderut mi baru. Lasu lezat gua, betulga? Tengok tada lesu la ti lesu, cenderut video komen macam pikir. Lasu lezat gua, cenderut dolar ini terpoi wuni, langsung tak kait tempai pija. Hot deh no, cenderut mi baru. Di cini ni gua, cenderut ni sen ni ni jara, tak jauh. Cukup kumilolo menjaru-jaru itu, cenderut luang kulo mampu puno, luang kulo mampu. Cenderut pintu duga, cenderut long darai mac, cenderut macau tentarai. Lujur mino jasa muka, jangan lu longkera ubi. Lujur mino lu mamp sasan kera ubi. Dah jang lu sasan deh duga, cenderut ka lu sasan tenam sasan tenam cenderut video ku cili sih, kau mema sih pike. Dah jang, tamai depan lewi, ngadu le jumpi. Tak aman dia. Cenderut le jauhi. Ini yang cinta mah. Kamu yang lo cenderut dosa mah. Dua tahun bi tahun mana sih? Cenderut pido kuno lam kuno lah. Pido gua meong mah. Nasi ni bi cenderut ni gua cenderut pia ni lah cenderut ni baru. Hobi. Di kene mana paim mah? Cenderut terin ku tuju jangan terlakir. Lumuk kau yang sambil nabori mah. Okey. Sebab cowok dah luji me. Usaha kali dia duitku, tak ke hot malu mew, no tak ke terin ulu mew, pion ni dek lujim ini lu, cuma tu yang awal. So ada terin apa le so, mana cungen mah, mana yang nyasan naji mah, pihat tua dek pihat suci sura pengsan mew biar. Ada contoh contoh yang miba duit, contoh telugang uci ni dek, contoh ni kuri suci biar, contoh telugang macam contoh tempat tarik biar. So ada di kenjuan uci orang uci yang, di lom mew. Jangan sesing jigo, awamin suah senyuan ni leh cing. Lasho go, lalu layar leh cing. Mogo go, lalu layar leh cing. Singku go, lalu layar leh cing. Yo dengtai buat dua go, pemain tanah tu desi video. Awal itu kubi yasu ni leh. Mandele PDF ne, cina tu, tolan tu, tapuai wen, adong. Amin zon tu, lain tu, lain ni leh cing mah. Mandele cione mah, dilo tuzan ne, pia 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 tuaram. Tuzan ni bula cina yang mibari. Cina tu, kade pun jual lain. Sesa seka cium ni, nasi tengah lama cium ni. Cenap biola, sesa seka cenap ruh yang mewah itu biola, mampu no. Cenap ruh yang anggeri, cenap ruh yang tutorial itu cenap biola ni dah mampu. Sesa sema no alih ber Tony kau memeri cima, social platform alih ber nengge bangcin ni ber cima. Di social tu ego turuga, papa tu di tau miro. Sesa seka cenap tuh ye, nusat tu ego, lokere pungsan mew cenap ruh la lok. Tak mew lok lok macam apa? Tamu lulum ya, taka generation Z, jabu yang mac, ini langdui gule be, jeh sese no, jeh sese, cuci supaya gule kira tu yang
အချို့ဆိုထူကြိုက်ထားတာဗျာလူလူလို့တော့လုံးဝကိုမှန်းလို့မရတဲ့ပုံစံဘလောက်ထိကြေမွနေလဲဆိုတာကိုဒါကျွန်တော် YouTube မှာတင်ပြဖို့လုံးဝအဆင်မပြေလို့ကျွန်တော်ရဲ့ Telegram မှာဝင်ကြည့်ပေးပါကျွန်တော်ရဲ့မိပါတယ်အာပေါ့နှလုံးနဲ့ပတ်သက်ပြီးတော့ဗျာကျမိုင်းနဲ့ပတ်သက်ပြီးအားနေတယ်ဆိုရင်လည်းပဲအကြည့်ရှုဖို့မသင့်ပါကြောင်းကျွန်တော်ဒီကနေ့မေတ္တာရက်ခံပါတယ်ဆိုတော့ဒီလိုမျိုးပုံတွေကိုဒီလိုအချိန်မျိုးမှာအန်ခိုက်ဘာကြောင့်သူတို့တွေကထုတ်ပြန်တာဟုတ်ပြီဒီပုံတွေကိုပထမဦးစွာသူတို့ကထုတ်ဖော်လိုက်တာကဥယျာဉ်မွန်ရဲ့အမျိုးတွေပါဆိုပြီးတော့စစ်ဘောမလော်ဘီ channel တွေကစတင်ပြီးတော့ဖြန့်လိုက်တဲ့သတင်းဆိုတော့ဒီသတင်းပေါ်မှာဟာဥယျာဉ်မွန်ရဲ့အမျိုးတွေဟာဒီလိုတွေဖြစ်သွားပြီလားဆိုတော့အချို့တွေစိုးရိမ်သွားတာအများရှိရှိပါတယ်ဒါနဲ့ပတ်သက်ပြီးတော့သတင်းရင်းမြစ်ကိုကျွန်တော်တို့စုံစမ်းပြီးတော့ကျွန်တော်တို့ကြည့်ရှိလိုက်တဲ့အချိန်မှာသူတို့ဟာဥယျာဉ်မွန်နဲ့ပတ်သက်တဲ့သူတွေမဟုတ်ဘူးဆိုတာကိုနံပါတ်1တွေ့ရတယ်ဒါကအချက်နောက်တစ်ချက်အဲ့ဒါဆိုရင်ဒီ body ဒီပေါ်တော့ဒီပြည်သူအလောင်းကြီးကဘယ်ရလဲမန္တလေးကလူကြီးလားဒါမှမဟုတ်မြန်အခြားနေရာကဖမ်းပြီးတော့မန္တလေးကျုံထဲမှာလုသွားတဲ့ကိစ္စမျိုးလားဆိုတော့ကျွန်တော်တို့ထပ်ပြီးတော့သုံးသပ်ကြည့်တဲ့အချိန်မှာမန္တလေးမှာနေတဲ့မန္တလေးပြည်သူတွေတော့မှဒီကိစ္စကိုလုံးဝမသိတဲ့အကြောင်းကိုကျွန်တော်တို့ခဏဦးသတင်းရရှိထားတယ်ဟုတ်ပြီဒါဆိုရင်တော့ဒီပုံတွေကအရင်တော့ကပုံဟောင်းတွေလို့ကျွန်တော်တို့သုံးသပ်လို့ရပြီဘာကြောင့်ဒီအချိန်မှာဒီလိုထုတ်ပြန်ကြညာချက်တွေနဲ့ဒီလိုမျိုးပုံစံတွေကိုသူတို့တွေပုံစံသွင်းတာလဲဆိုတော့မန္တလေးကိုမကြာခင်ကျွန်တော်တို့ပြည်သူတွေရဲ့လက်ထဲကိုရောက်တော့မှာမဟုတ်လို့မန္တလေးမှာရှိတဲ့ကျွန်တော်တို့ရဲ့မိဘတွေကျွန်တော်ရဲ့ညီကိုတွေကိုအကြောက်တွေအားသွင်းခြင်းဖြစ်တယ်ဟုတ်တယ်နော်ကျွန်တော်ရဲ့မိဘတွေကျွန်တော်တို့ပြည်သူကိုအကြောက်တရားသွင်းရအောင်ကျွန်တော်တို့ပြည်သူတွေကနှစ်ပေါင်းများစွာဒီဒုက္ခဆုံးတဲ့ဒီအကြောက်တရားကိုကျွန်တော်တို့ခံခဲ့ရပြီးသားကျွန်တော်တို့ကိုတယောက်နှစ်ယောက်တောင်မဟုတ်ဘူးထောင်နဲ့တောင်းနဲ့ချီပြီးတော့ရဲရဲစက်စက်လုပ်ခဲ့တဲ့အဖြစ်ပြက်မျိုးစုံကိုကျွန်တော်တို့ကြုံခဲ့ပြီးသားဒီလိုအဖြစ်ပြက်မျိုးစုံကိုရှင်းကော့ပြီးတော့အဲ့ဒီအကြောက်တရားကိုကျွန်တော်တို့ပောက်ပစ်ခဲ့တာအခုခေတ်ဒီခေတ်ဆိုတော့ဒီလိုမျိုးအခြေအနေတွေနဲ့ဒီလိုမျိုးပုံစံတွေနဲ့ကျွန်တော်တို့ခေတ်မှာဒီလိုအချိုးမျိုးလာချိုးလို့မရဘူးဆိုတဲ့အကြောင်းကိုကျွန်တော်ပုံမှန်လင်းလင်းပြောတာကျွန်တော်ရဲ့မိပါလေးစဉ်းစားကြည့်အရန်ကိုစည်ရင်မြင့်နေတဲ့အချိန်မှာကျွန်တော်တို့ရဲ့မန်လေးပြည်သူတွေမန်လေးညီကိုတွေကိုအကြောက်တရားတွင်းလိုက်တာဒါကိုမြင်သွားရင်ကျွန်တော်တို့ပြည်သူတွေဟာကြောက်သွားမလားဟာကျွန်တော်တို့တော်လိုင်းရေးတက်ဖွဲ့ဝင်တွေကျွန်တော်တို့ပြည်သူကာကွယ်တက်ဖွဲ့ဝင်တွေနဲ့ပူးပေါင်းမယ်ဆိုရင်မင်းတို့ဒီလိုမျိုးလောက်တာခံရမယ်ဆိုတဲ့ပုံစံမျိုးကိုပြတာဒါပေမဲ့ကျွန်တော်တို့မှာကြောက်စိတ်မရှိတော့ဘူးကြောက်ကမှာကသူတို့ကြောက်နေလို့ပဲဒီလိုမျိုးမဟုတ်တဲ့တပုံတွေကိုထုတ်ပြီးတော့ဒီလိုမျိုးလှုပ်ဆက်ဖန်တီးနေတာဒါသူတို့ကြောက်နေတယ်ဆိုတာကိုသူတို့ကိုယ်၌ဖော်လိုက်တာဟုတ်တယ်နော်ကျွန်တော်ရဲ့မိဘတို့တမိုင်းကတပတ်လေပြီဗျကျွန်တော်တို့အလဲရောက်ပြီကိုကျွန်တော်တို့အလဲရောက်ပြီကိုဗျပြည်သူရှင်မြန်မာဒိုရီမဟုတ်မဟာဗန္ဓုလပန်းညံမှာဒိုရီမဟုတ်လွတ်လည်ရေကြောက်တိုင်မှနေလန်းထားအောင်မှာခမားတို့တယောက်ချင်းစီတိုင်းကိုနေလန်းထားမှာပြည်သူတွေရဲ့ဒွေးတစ်ချက်ချင်းစီတိုင်းမှာခမားတို့ပလက်မျောစေရမယ်ကျွန်တော်ညီပါတို့နောက်ဆုံးကျွန်တော်အရေးကြီးတဲ့အကြောင်းအရာလေးတစ်ခုပြောချင်ပါတယ်လက်ရှိချို့တော့နေရာဒေသတွေမှာကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေဟာလာတရားနယ်လေးဆိုလဲပဲဒီစစ်စင်ရေးကြီးမှာအခြားသောလက်နက်ကနေအဖွဲ့စည်းအကုန်လုံးပူးပေါင်းပါဝင်ဖို့ဖိတ်ခေါ်ထားတာကိုကျွန်တော်ရဲ့မိပါတယ် Twitch မှာဖြစ်ပါဘူးလင်းကောင်းပဲအရခတ်တက်တော် A ရဲ့ဗိုလ်ချုပ်ထွန်းမြတ်နိုင်ကလဲပဲဖိတ်ခေါ်နေတာကိုလည်းကျွန်တော်ရဲ့မိပါတယ်သိရှိပြီးဖြစ်ပါတယ်ဒါကြောင့်အခြားသောလက်နက်ကအဖွဲ့စည်းအနေနဲ့လဲဒီအခွင့်အရေးကိုလက်လွတ်မခံဘဲနဲ့ဒီတော်လှန်ရေးရဲ့တမိုင်းမှာအမြင့်မဆုံးတော့အောင်မြင်မှုအတွက်ပါဝင်လက်မှတ်ထိုးဖို့ကျွန်တော်တို့နေ့စဉ်ပြောဆိုခဲ့တာဒါပေမဲ့အချို့တွေနှုတ်ဆက်တိတ်ဆိတ်နေတဲ့အချိန်မှာကျွန်တော်တို့ရဲ့ရဲဘော်တွေစူးစမ်းပြီးတော့ပါဝင်ဖို့သူတို့တွေစီစဉ်နေကြတာကိုကျွန်တော်ရဲ့မိဘတွေမျက်ခြေမပြတ်ကြည့်ပေးပါကျွန်တော်တို့ရဲ့လူငယ်တွေကိုဆိုတော့တမဟာ၄မျက်ချီမပြတ်ကြည့်ပေးပါတမဟာ၆မျက်ချီမပြတ်ကြည့်ပေးပါကျွန်တော်တို့ရဲ့ရဲဘော်ညီကိုတွေကိုဝန်းရံပေးပါဒီရဲဘော်ညီကိုတွေကဘယ်အတွက်အလုံးလုံးမလဲဆိုတာကိုကျွန်တော်တစ်ချိန်ကြာရင်ပုံမှန်လင်းလင်းပြောပေးပါမယ်ဒီညနေပဲကျွန်တော်တို့အတူတူဆွေးနွေးစကားပြောကြတယ်ဆိုတော့ကျွန်တော်ရဲဘော်တွေနေ့တိုင်းစကားပြောတယ်ကျွန်တော်နေ့တိုင်းကျွန်တော်တို့ဒါပြင်ဆင်ရတာရှိတယ်ဆိုတော့တရက်တရက်ကျွန်တော်တို့ဒီပေါ့နော်လက်ရှိအခင်းချင်းတွေကအရန်ကိုစရေးကကျွန်တော်တို့မှန်းဆရာခတ်တဲ့အခြေအနေအမြောက်များကိုလည်းကျွန်တော်တို့တွေ့နေရတယ်ဗျာ
ဆိုတော့လူငယ်တွေတက်တော့ယုံကြည်ပေးပါဒီလူငယ်တွေကိုလက်ရှိတစ်ခါလုံးဝရှိတဲ့ဓမ္မဘတ်တော်သားတွေအကုန်လုံးဝင်းရံပေးပါလို့ကျွန်တော်အနူးညွတ်မေတ္တာရက်ခံလိုပါတယ်ကျွန်တော်တို့လူငယ်တွေတယောက်မှကျွန်တော်တို့အပြောက်မခံနိုင်ဘူးဟာကိုရှန်းလေးကိုရှန်းလေးဒီလိုပြောတယ်ဆိုရင်တော့ကိုရှန်းလေးဒါအရေးကြီးသွားပြီကျွန်တော်ဗီဒီယိုအများအားကြည့်နေတယ်ကျွန်တော်ရဲ့မိပါတယ်သိတယ်ကျွန်တော်တို့လူငယ်တွေကိုလက်ရှိတော်လှန်ရေးသမိုင်းမှအပြောက်မခံနိုင်ဘူးဒါကြောင့်ကျွန်တော်တို့အားလုံးကျွန်တော်တို့တော်လှန်တော်ညီကိုရဲဘော်ရဲဘတ်တို့ကျွန်တော်တို့မြန်မာနိုင်ငံတည်တည်မှရှိတဲ့ကျွန်တော်တို့လူငယ်တော်လှန်ရေးတပ်ဖွဲ့ဝင်တွေရဲ့အချင်းတွေကိုမျက်ချင်းပြစောင့်ကြည့်ဖို့နဲ့ကျွန်တော်တို့လူငယ်တွေလှုပ်ချင်တဲ့ဆန္ဒတိုင်းနဲ့ကျွန်တော်တို့ဒါပေါ်တော့လက်ရှိဘူအောင်ဆစ်စင်ရေးတွေမှာပါဝင်နိုင်ဖို့အတွက်အားထုတ်ကြိုးစားနေတဲ့လူငယ်ရဲဘော်ရဲဘတ်တွေကိုသူတို့ရဲ့ဆန္ဒတွေကိုအတူတူဖြည့်ဆည်းပေးပါလို့ကျွန်တော်ပြောဆိုရင်းနဲ့ဒီနေ့ရဲ့ဗီဒီယိုကိုအဆုံးသတ်ချင်ပါတယ်နောက်လာတဲ့ဗီဒီယိုကိုကျွန်တော်ဒီထက်ပိုကောင်းအောင်စ조사နေပါတယ်ကြည့်ရှုနေတဲ့ကျွန်တော်ရဲ့မိဘတွေရဲ့ရဲ့တူးချင်းစီတိုင်းကိုကျွန်တော်ကျေးဇူးတင်တန်ဖိုးထားလျက်ပါ